ဒီကနေ့ဘိယာဒခင်ပန်းစင်ထားတဲ့နေရတ္တိလေးတို့ဗျာရှင်နာမတော်ဦးစွာချီးမွမ်းလိုပါတယ်နေရစင်တိုင်းဇမ္မာချင်းခွန့်ပေးတဲ့ဘိယာဒခင်ကိုကျေးဇူးတင်တယ်လို့နုကပတော်ကိုစာငတ်တုံပြန်ကြတယ်ဘိယာသာသမီးများအရောက်စီတိုင်းလေဘိယာဒခင်အတိတပန်းကောင်းချီးပေးပါစေလို့နှုတ်မော်လိုပါတယ်ကျွန်တော်ကောင်းချီးမင်္ဂလာနဲ့ချိန်ချင်းအကြောင်းကိုတင်ကြားလိလာဆွင်ွေတဲ့အရာကဒီနေ့ อาปိုင်းช์ยอกชิลาบาบีลุฮาเลลูยาอ่าตินคันซาอาพินเลกองจีมงคลขันซาจาเมคุนอายาจาเมลุเลอ่าย่องจีบาเดตะโจดีก็เลคอมเมนต์ညီทားတာตุ้ยยาบาเดตัมโมชิเดตินคันซาผิดเตอเยจีเดตินคันซาผิดเตลุเยจาเดต้วจอง1ตาเด ဟုတ်တယ်ဒါကကျမတို့နိယေဆင်တိုင်းအတက်တာမှာယုံကြည်သူများအနေနဲ့ကျမတို့ဖျားပြင်ဆင်ပေးတာဒီကောင်းကြီးများဘယ်လိုသိမ့်ပိုက်ရရှိပြီးသာရမဏာရဲ့လက်စားချင်းများကိုကျမတို့ဘယ်လိုဖို့ထုတ်ပြီးဘယ်လိုစည်းသားမလဲဆိုတာကိုသိရှိရချင်းဖြစ်တဲ့အတွက်ကြောင့်သာရမဏာကလည်းတိတ်ပြီးမနာလိုမှာဖြစ်တယ်ဒီသင်ခန်းစာကိုသင်လေ့လာတဲ့အခါမှာအာသင်ကိုယ်ကိုယ်ဝယ်အောင် ပြီးတော့မှဖုံးအုပ်အောင်နားမလဲအောင်မဆိုင်ဘူးအမျိုးမျိုးအာယုံမဆိုင်နိုင်အောင်နောက်ရ်တော်လဲပဲတန်ရှင်တော်ဝိညာဉ်တော်ကိုဖိတ်ခေါ်ပါအကူညီတောင်းပါဝိညာဉ်တော်ကထုပ်ဖို့ပါလိမ့်မယ်ဝိညာဉ်တော်ကတင့်ကိုဖွင့်ပြပါလိမ့်မယ်ဒီနေ့နေ့တူတူလေးပြောခြင်းအားဖြင့်တင့်ရဲ့အတက်တာမှာမြောက်များစွာကလော်ထုတ်ပြီးမှထုပ်ဖို့ပြီးမှဘယ်လိုပြောမလဲမတိတဲ့အရာတွေအိုးဒါဒီပါလာဆိုပြီးမှ မကောင်းတဲ့အပြင်အမြင့်ပါနှုတ်ယူပယ်ရှားစေပြီးမှထူးဆန်းတဲ့လွမြောက်ခြင်း၊ဗိတ်တိတ်ခြင်း၊ယူပါယုံအ widetilde{ အ}တ္တေကောင်းခြင်းအတ္တေမြင်တွေ့ခံစားကြမယ်ပြီးတော့ဝိညာဉ် level level the sin the sin တက်လာမယ်လို့ကျွန်မယုံကြည်ပါတယ်လို့အာမင်ဆိုတော့ဒီနေ့ကကျွန်မတို့အပိုင်း၈ဖြစ်ပါတယ်အပိုင်း၈ရဲ့ခေါင်းစဉ်ကတော့ဘာပြင်ဆင်ရမလဲဆိုတော့ပြင်ဆင်ချက် နော်ဒီကြင်ချင်းအမင်္ဂလာများကိုဖျက်တောက်ဖို့ရန်အတွက်ပြင်ဆင်ချက်အပိုင်းရှိရေခေါင်းစဉ်ပြင်ဆင်ချက်ရေခေါင်းစဉ်အောက်မှာဒီနေ့အတွက် Jehovah God for today Shin Yo and Krivin Jang Kanji the say အခမ်းငဲတဆေကိုရွေးသားပါတယ်တခိုးဒီခိုးခြင်းတတ်ခြင်းပြည့်စည်ခြင်းကာတာလာတတ်၏ငါမူကားတိုးလို့ဒီ Delloyom မြတ်မက อถุะเถဖြင့်อัตเถเน삐송สีชิงกาลาတดิဒီมาลูหนออูကိုတ mm. ွေ့ရပါတယ်เนาะ खो บုตบုဖြက်စီမှုลาတဲ့လူတကူเนပြီးတော့อัตเถလွတ်ယုံမြမကอถุะတဲ့ဖြင့်เนาะอถุะတဲ့ဖြင့်อัตเถကို베ပြီးတော့မှจွေวะ삐송ချင်း पे တဲ့လူတအูเนาะလူหนออูတွေ့ရပါတယ် ခိုးဖို့တပ်ဖို့ဖြက်စီဖို့လာတဲ့သူတော်တော်နဲပြီးတော့အတက်လွုံမြမကအသူတစ်ပြင်းအတက် ਨੇ ပြီးစုံစီခြင်းကเนาะပြီးစုံခြင်းတည်ဆောင်လာတဲ့သူဆိုတော့ခိုးဖို့တပ်ဖို့ဖြက်တဲ့လူတယောက်ကဘယ်လိုလဲအတက်ပိရိတာမကပြီးစုံစုံလင်စေဖို့យ៉ាងအတွက်လာတဲ့သူပေးတဲ့သူကဘယ်လိုလဲဆိုတာကိုကျမတို့ ဒီလိုပုပ်ကုန်းနှ ਊ ကိုကောင်းကောင်းပြီးမှာဒီချိန်ချင်းအမင်္ဂလာဖြတ်တော့လို့ရမှာဖြစ်ပါတယ်ဒီလိုပုပ်ကုန်းနှ ਊ ဟာဘယ်သူလဲခိုးမယ်တတ်မယ်ဖြက်စီးမယ်အဲ့ဒါနဲ့ ला တဲ့သူဟာ사다မာနဖြစ်ပါတယ်နော်사다မာ나ဖြစ်ပါတယ်ပြီးတော့အသက်လွတ်ရုံမှာကအထုတစ်ဖြင့်အသက်ကိုပေးဖို့ ला တဲ့သူဟာသခင်ယေရှုခရစ်တော်ဖရာဖြစ်ပါတယ်ဟာလေလုယား โยฮันเทมา1:36ခဲမှာဒါဒီတင်တော့ကိုလွတ်ရင်ဤကံအမှန်လွတ်တယ်လို့ပြောပါတယ်ဒီခြင်းချင်းအမင်လာတဲ့ကံနှအလုံးစုံတဲ့ကံလွတ်ခြင်းပေးတယ်ယေရှုခရစ်တော်ပရားဖြစ်တယ်အာမင်ကျွန်တော်မနေ့ကဖတ်သွားတဲ့စာပိုဒ်ဂလာတိเทมาလေတိတိုင်မှာဆွဲထားတော်သူခြင်းချင်းယေရှုကိုနိုင်ကအဲ့ဒီတိတိုင်ဆိုတဲ့အရာကလိုဆိုးသည်။တတ်တဲ့တိတိုင်ဖြစ်ပါတယ်အပြစ်မရှိပဲယေရှုကဘာပြလို့အဲ့ဒီ ကျင့်ခြင်းခံရတဲ့သခိုးဒီဒမရဒီတတ်တဲ့တစ်တိုင်ပါပါဖို့လို့စွဲထားရတယ်လေမိတ်ဆွေနဲ့ဂျင်ုပ်ကိုစားယေရှုကတစ်တိုင်ပါစွဲထားခြင်းခံရတာဖြစ်ပါတယ်အာမင်အကြောင်းဂလာတိကျမ်းမှာသူယေရှုဂျင့်ချင်းဟာမင်းလာခံခြင်းအားဖြင့်တင်တဲ့ဂျင်ုပ်ဂျင့်ချင်းအလုံးလွတ်မြောက်ပြီးတော့မှအာပြဟံကောင်းချီရတယ်လို့ပြောပါတယ် သို့တော့ချိန်ချင်းအမင်္ဂလာဖျက်ဖို့ရန်တွဲမိတ်ဆွေမှာပြင်စင်ချက်အနေနဲ့ဒီလိုအမင်္ဂလာကြီးတီတဲဆောင်လာတဲ့ပုပ်ကိုအเจ้าကိုကောင်းကောင်းတီးဖို့ ਨੇ ကောင်းကြည့်ပေးတဲ့သူရဲ့အเจ้าကိုကောင်းကောင်းတီးဖို့လိုအပ်ပါတယ်လို့အရောက်စီတိုင်းတန်ရှင်တော်ဝိညင်တော်ပေးတည်လေตายွေဖွံ့ပြပါစေလို့ကျွန်မပြောလိုပါတယ်အားเจ้า ဒီนี่ جماعه တို့ပြင်စင်တဲ့အခါမှာဘယ်လိုပြင်စင်ရမလဲခုနဖတ်သွားတဲ့စာပိုဒ်အားဖြင့်เนาะအံゲーတစ်မှာဖတ်တယ်ဆိုရင်ဘာပြောလဲဆိုတော့ငှာအမှန်ကန်ဆိုဒီကတိုးချံသည်တို့တကောင်ဝ့ဖြင့်မဝင်အချားလမ်းဖြင့်ကြော်ဝင်တောတူဒီတခိုးဓာပြဖြစ်၏ဟိုနေ့ယ جماعه တို့ဂျင်ချင်းရဲ့လာရတဲ့အကြောင်းအရင်းဒီအပေါက်ဒီလို့ جماعه တို့ပြောပါတယ် တကယ်တ गांव ကယေရှုဖြစ်ပါတယ်ကြံတဲ့အပေါက်ပေါက်ပေါက်ကညီဝင်တော म म ်တူဟာသာဒန်ဖြစ်တယ်ဆိုတာကိုမတရားတဲ့ဖြစ်နီးလမ်းမမန်နိစနိမကြဘဲနဲ့ဝင်တာတိုက်ခိုက်တဲ့တူဟာစာရမာနဖြစ်ပါတယ်လို့အဲ့ဒါကြောင့်ဒီနေ့တခြားအပေါက်ကညီဝင်တဲ့တူဟာသာဒန်ဖြစ်တယ်တခိုးဒါပြနော် တူးသိမ်မူကတကားဝဖြစ်ဝင်တဲ့ဤငါသည်တကားဝဖြစ်တယ်လို့လည်းပြေ ग ग ာပါတယ်အာမင်အားကြောင်းဒီနေကောင်းကောင်းငူးစွာကျွန်တော်တို့သိဖို့လိုတယ်မတ်ချက်အနေနဲ့ကျွန်တော်တို့တတိထားပြီမတ်ဖို့ရန်တွေ့ပါလေဆိုတော့사ဒာမနာကမတရားတစ်ဖြင့်မိษွေရဲ့အတိတ်အကြောင်းကိုတင်မတိတဲ့အတိတ်ဆိုအရေးဆိုဒီကို तू កောင်းកងទីពីដល់មកមេស្រីគូអីអាមង្គលាជី ਨੇ ឡៃឡៃឡាថាភេទចមលីទីឡាយតែខមកតាអំងដាវិញเนาะសារមនៈគូតាអំងដាវិញអមលីនាងងានេះមិនសៃទេហូងាភូបွားពីពីកれកអាមង្គលាជីអខូជីទេឡាយថាឡាឡងថាងានេះមិនសៃមុខទៅពីចាញាជិនភុលោកជិនចមលោកតែខមក ลุหมยลุหมยลุหมยลาดาဖြစ်ပါတယ်အများကြီးပဲကျွန်မတည်တေခမယ်ဆိုရင်အဲ့ကြောင့်ဒီနေ့ကျွန်တော်တို့မတ်ဖို့ရံမတ်ချက်အနေနဲ့မိษွေကမတိ赖ဘူးဘာမှမတိဘူးအပြစ်လည်းမရှိဘူးကောင်းတာလို့ရဲ့ตาเนี่ยဘာဖြစ်လို့မဖြစ်ထွန်းတာလဲဘာဖြစ်လို့စပွားမအောင်မြင်တာလဲဘာဖြစ်လို့တာသမီများပေါ်မှာဒီဟိုနေရကျွန်မတို့ပြောတဲ့ယောဂတွေပေါ့နော်ခုပေါ်မှာ န no? ော်စိတ်တစားဖြစ်ခြင်း accident အတက်တို့ခြင်းမဆာအမြခြင်းလိုက်လာနေတလေမိစွေလေအပြစ်မရှိဘူးကျမလည်းအပြစ်မရှိဘူးတုတ်တော့လိုက်လိုက်လာတဲ့အရာကမိစွေနဲ့ကျွန်ုပ်တို့ရဲ့အတိတ်ကူတို့ကောင်းကောင်းမတ်မိပြီးမှအဲ့ဒီတိုင်းကိုအမင်္ဂလာကြီးကိုတေပိုးနေတာဖြစ်တယ်ဘယ်တော့မုံဖို့ကောင်းတယ်နော်အဲ့ဒါကြောင့်ဒီနေ့ထိုအရာကိုကျွန်မတို့ကောင်းကောင်းသိရမှာဖြစ်ပါတယ် မိတ်ဆွေရဲ့အတိတ်ကိုသူကောင်းကောင်းမှတ်ပြီးမှမတရားသဖြင့်ဒီအမင်္ဂလာတွေကိုလိုက်လိုက်လာစေတယ်ဖြစ်တယ်။လိုက်လိုက်လာစေတာဖြစ်တယ်ဆိုတော့ကိုယ်တို့တိဖို့လို့အပ်ပါတယ်။မြန်မာစိုးရိုးစကားရှိပါတယ်။ဗါလဲမတိတို့ကြောတွားတိတို့ဖောစား။မိတ်ဆွေတိလိုက်တာနဲ့"အိုးဒါကအမင်္ဂလာပါလား"မိတ်ဆွေတိလိုက်တာနဲ့"စာတန်ရန်တို့ကအမီကို့ပြီထော့တွားပြီ" दे मति लुदा खान या दा चनौदो मति लुदा खान या दा एरा जाओ टी छिन बा नो टी छिन सेय सी बा योता सवा लेख खान बू सी बा टी နိုင် बू सो दा ले विनिन दो ဖွင့်ပြာมาဖြစ်ပါတယ်အားကြောင်း바디ပြင်စင်ရမလဲနံပါတ်တိအနေနဲ့တန်ရှင်းတော့ဝိနင်တော့လမ်းပြပို့ပြင်စင်ရပါမယ် ဝိညာဉ်တော်ပြជួសុပါလေလမ်းပြပါចမမှာကျွန်ုပ်မှာ바ချိန်ချင်းအမင်္ဂလာတွေရှိတလေဖွင့်ပြပါဆိုဝိညာဉ်တော်ဖွင့်ပြမှာတာလင်တည်ရမှာဖြစ်ပါတယ်အာမင်တက်តិခမယ်ဆိုရင်ចမတက်ခပါတော့မိသားစုအားလုံးကတွားကြိုင်လာကြတယ်တွားနာတယ်ယုံကကျွန်မ2003ခုနှစ်ကကြာပြီ အဲမ uh, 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 ြို့ကျဲမှာ GDP မှာအလုပ်လုပ်တုန်းကအမြန်မာနိုင်ငံတစ်ခုလုံးခေါလေတာတနာ UCMO Director လုပ်တုန်းကအနနစ်လောက်အမှထန်းဆောင်ခဲ့တယ်အိမ်ပြန်လာတယ်အိမ်မှာရှိတဲ့မိသားစုအလုံးအဘာဒီခြင်ကြတယ်တွားနာပြီရုပ်လို့ထိုင်ကြစိတ်ပြက်ဆရာကောင်းနေရုံးကနေပြန်လာပင်ပန်းတယ်လို့ဝမ်းမြောက်ဝမ်းသာမကြုံစိုးနိုင်ကြအကုန်လုံးတွားနာကြအဲ့နေကျွန်မစင်စားတယ် editor တွင <ed> ်อ่ะจม่าဒီ generation cast ကိုဖြတ်တောက်တဲ့အချိန်จမရဲ့ဒီပထမအ우ဆုံ y y းဒ ah ီဟာဖြုတ်ပြပြီးရရုပ်ပိုင်ဆိုင်ရတဲ့တရားရဘယ်လိုပြောမလဲပောက်တဲ့အရာပေါ့နော်ချက်ချင်းကိုจမပောက်သွားတယ်ဟာဒါဆိုပြီးမှ1ယောက်1ตาဆိုတာဒီနစ်နေတဲ့အရာတိချင်းပထမအ우ဆုံးဝေငါတဲ့တော့ Marilyn Higgs ဖြစ်ပါတယ်အိဆရာမကြီး ဂျတီပဒီရမြေမာပေမာဖိတ်ဟော်ပေမာတင်တန်းပေတယ်အများကြီးကအိမ်ငိုက်နေကြတယ်အဲ့ဒီချိန်မှာကျမကမြင်းကြီးရှေ့ရင်နဲ့စားတယ်ဝိညာဉ်တော်ကပြောတယ်ခံယူပါတင်လဲပဲတင့်လိုမျိုးဒီလူမျိုးအတီတိမျိုးကိုဒီမျိုးဆက်ကျင်းစာနိလွတ်မြောက်ဖို့ဒီလက်နက်ကိုတင်အုံပြုတ်ပြီး nga တင့်ကိုအုံပြုတ်မယ်ကျင်းစာသူတို့တွေဖျက်တော့ပေးရမယ်ဆိုပြီးမှကျမစုရင်တအားမြင်ရင်ရှေ့ရင်နဲ့မထားတယ် တငယ်ချင်းတွေနားမထိုင်တဲ့လူကသူ့တင်တန်းပြီးအိမ်ငှကြာကျွန်မမှလွတ်မြောက်ပြီးအဲ့ဒီတလလုံးကျွန်မရဲ့ generation class ပါရှိတယ်လေဆိုပြီးမှဖျက်တော့ဖွေရှာနေဒုံးမှတင်တန်းကပြီးသွားပြီးအဲ့ဒီလတော်တွင်အိမ်ရောက်တော့အကုန်လုံးတွားနာပြီးတော့မှကြာလေမေးလိုက်တယ်ဒါတမယိုးကြမလို့အမေလေတွားအကုန်လုံးပြုံပြီးတွားအတူတသားနေအမေလို့ ตัวเน่ปัดแตปี้อโพรีจ๋งดาชิเขตตละลอมีดออมเล่ชิดาบ่อตมี้เยเดฮะเอม่ายะบี้บ่อเกเปียวบ่ออมมีตมี้ตี่จินเนลอตมี้โดอโพอาเดอโพเนตงเงินจิ้นเยเลมาตะจ้าหลู่เตี่ยวก้าตู้เยนวากะลาเปมา အဖိုးရဲ့တငယ်ချင်းကလာနဲ့ထိုးလိုက်တဲ့ပြစ်လိုက်တဲ့အခါမှာနွားမတန်းရာရပြီယုံရောက်သွားကြတဲ့ယုံတိုင်တွေကကြာနွားပိုင်ရှင်ကအမိုးဖွင့်ပြီးယုံတိုင်တော့နေအဖိုးရဲ့တငယ်ချင်းကမိတ်ဆွေငါ့အတွက်တက်တေခန်ပေးဦးသူတို့ကမိတ်ဆွေဖွဲတာလေတွေးတော့မိတ်ဆွေဘောတွေးပွဲပြီးမှအသားကောင်ရတယ်ဆိုရင်လေပင်းဆူလာဘာလာပေးကြတယ်မိတ်ဆွေဖွဲတာဘောငါ့အတွက်တက်တေခန်ပေးပါ อาม่านโดม่ามานเดเตตี้คังคายดาเอ่อตู่เลมาตูนว่มาลาบาวเปียวเป้บาเตงานเนฮูบะกะตี่เดเลตวาดะตูหลันเนตี่เดโซดาเกหอบปิขะมย่าจ๋งเยลาลุเนาะอานเนจม้เยอโพวะตังเงินจิ้นตั่จจ๋งเป้ไลเตเตหอบเดเตตู่เลมามะตวาดะบาวเตหว่าบอ ကျိန်ရဲပါတဲ့မန်တယ်ဆိုရင်ပေါ့နော်ငါသွွားดิပြုံးပါစေဆိုပြီးကြောက်ကိုကြိုက်တယ်ဟာကျမသောတာအတွက်လေအမလီသူမရဲ့အပစ်ကိုမမတက်တီခမ်းပေးလိုက်သေးတယ်တငယ်ချင်းမိတ်ဆွေအတွက်တစ္စာရှိရှာတယ်ကြောက်ကိုသွွားနဲ့ကြိုက်ပြီးကျိန်တော့သူ့ရဲ့သားစီမိစက်အလုံးကသွွားပြုံးနေလေသွားตุရီပဲသွားနာကုန်တယ် ကျမတော့မဆိုင်ဘူးအဖိုးနာမီအဖေကျမဒီနေ့ကနေစကျမနွမ်းခန်းလုံးနဲ့မသက်ဆိုင်တော့ဖြတ်ဖြတ်တော့တယ်ဖြတ်တဲ့ချိန်မှာဖြတ်တာဖြတ်တယ်စာတန်ကဘယ် లా ကြီးကျမကိုလဲစားအဲ့ဒီညကနီတွားနာလာတယ်သမင်းစားလို့မရအောင်ခောက်ဆွေးရောချောင်းလိုက်ပဇာဟပါဘိကိစ္စမရှိဘူးကျမစက်ကြင်ညာတယ်အဲ့ဒီနေ့ကနီစာကျမတွားပြုံးတာတွားနာတာမရှိတော့ဘူးဟာလေလုယား จำตาตะมีดิแลดีนี่ที่ตัวนาลูกปัตตนาไม่ရှိတော့จုံ खे ปีตาอมิတို့ก็จုံตั๋วอมิเนี่ยตั๋วอาหลงอ่ะอัตแกงเงินๆเนี่ยอกงเลยอ่ะดิอมิโอบอ่อตั๋วออกตั๋วอกงลงอตุเลยไปอ่ะสို့รญมะเลดิหมองเลดิแลอกงลงสุตองเผชาไปอ่ะดาติติเลเวရှိเตတေเนาะอามยชีชีบาအဲ့ကြောင့်အဲ့ဓာဒီဝိညာဉ်တော့မဖွင့်ပြင်ဘယ်သူတိမလို့ မတိလိုက်ရပဲနဲ့ခံလိုက်ရတဲ့အဆက်ဆက်တွေစူတော့အကြောင်းတိကျအနေနဲ့တက်တိခမယ်ဆိုမျာ आ, းရှိသေးတယ်ဝိနေတော်လမ်းပြဖို့ဖိတ်ခေါ်ပါဒုတိယအနေနဲ့ယုစင်းစွာလက်ခံပါခုနလေးတွေပါဟာမဖြစ်တော့ပါဘူးတချို့ကလက်မခံဘူးကျွန်မပြောပါတယ်အမျိုးသားကိုပြောပါတယ်အမျိုးသားတို့ကငငယ်ကလေးကမိပါမယ်ဖြစ်တယ်အဲဆရာပေါ့အကိုပေါ့ ကျင့်ချင်းအမင်္ဂလာရှိမခြင်းတည်းလို့ငငယ်ကလေးကမိပမယ်အငွေဆုံးတည်းကအမိဖေလည်းမမြင်ရဘူးအဖေနဲ့အမိလည်းဟိုဘယ်လိုပြောမလဲတစ်ပင်ခုရင်းနဲ့တည်တယ်တနစ်သေးမှတည်တယ်ဆိုတာဒါခါရှိလို့ပဲလို့ပြောတော့တင်းအုပ်စရာပြစ်ပင်မဲ့ဒူချက်ချင်းတဘောမပေါငါတို့ကတဘောကောင်းတယ်တဲ့ဘတွမှလည်းချိန်ပါလည်းမို့ချိန်ချင်းမရှိဘူးငါတို့မှာတဲ့မပေါသေးတဲ့အတွက်ကြောင့်ကျွန်မအကြာကြီးအချိန်อยู่ရသေးတယ် ကိစ္စမရှိဘူးကျမဗက်ချမ်းကိုကျမအရင်ဖြတ်တောက်တယ်ပြီးတော့မှသူ့ဗက်ချမ်းကိုကျမဖြတ်တောက်ရတယ်အဲ့ဒါကြောင့်ယူစင်းဆိုတာလက်ခံရတယ်သူ့လက်မခံတေးမှုချက်ချင်းနောက်တော့မှသူ့သဘောပေါက်လာတာဖြစ်တယ်အချိန်မှာကျမအဲ့လိုတင်တန်းပေးတဲ့အခါမှာမိဘမေခလေးတွေငိုပြီးမှကျွန်တော်ဘဝကနေစာဒီမိဘမေကိုဖြတ်တောက်ရမယ်ဆိုပြီးမှသူ့ကြီးနေရတယ်လက်ခံနေခလေးတွေ ဆိုတော့ယူစင်းဆိုရက်ခံရမယ်ဒုတိယအနေနဲ့ဥပမာမဖြစ်လို့ပါဘူးသူပြတ်လို့လဲမရဘူးဒါတည်းအတင်းအတ္တမလုံလုံးမရအောင်အိုးဖြစ်နိုင်တယ်ဆိုပြီးဖြတ်တော့မှာပေါ့နော်တတိယအနေနဲ့မရှက်ရဘူးမထိန်မဝဲ့ရဘူး open လုပ်ရမယ်เนาะမရှက်ရဘူးကိုယ့်ရဲ့ဘဝကိုရှက်ရင်ဖုံးဝှုပ်နေရင်ဒါဖြတ်လို့မရဘူးရှက်စရာမလိုဘူး မテインမဝဲရဘူးဥပန်မှရတာဖြစ်တယ်အဲကြောင့်တရားဟောတယ်လို့ကျမတို့ပလင်ပေါ်ကနေလှုပ်လှုပ်မရဘူးတင်ကိုတိုင်လို့ပါနှမဆိုရင်လေဟိုတယောက်နဲ့တယောက်စာရေးချင်းနဲ့လှုပ်ပါမစာရွေးပေါ့နော်ဆိုတော့ပေါ်ပေါ်တင်တင်ကြီးလို့ in the chua shit တယ်အဲဆိုတော့မရှက်မကြောက်ဘဲနဲ့ဒါဒီဥပန်တင်အကြောင်းကိုပြောမှဒါဒီနိုင်ပြီးတော့ဖြတ်လို့ရမှာဖြစ်ပါတယ် อาจารย์ดาวัยก็บอกดิเจ้าเนี่ยกะลีซาจอกกับอกงซิซีบาพยาเยอะซิซีอเมรันขันเดนัมเบอร์4เนี่ยนี่คุณอาศက်ปอเนาะยาสวนห้าวจ้องหลานยะได้ဟုတ်တယ်เนาะคุณจมะเยอภูอจောင်းကိုหลานยะอภูเยมาตายมํากันได้มุตตาเตติขันเจ๋งๆอาจารย์ข้าวกินเนี่ยแหละไม่เจ๋งเนี่ยหมี่จี้เนี่ยแหละไม่เจ๋งเนี่ยข้าวเนี่ยแหละไม่เจ๋งเนี่ยตัวเนี่ยแหละตัวอ่ะตัวเนี่ยตัวเจ๋งだโว ตั้วน่ะเจ๋งတော့ต้าสินมีเสอกုံลงตั้วเปียงยาเลยตั้วนายาเลยตะโจสวยแม่ยีปอกบาซิอ่าแม่ก้านบาซิตะโจสวยยินฉินหลู่ပြောမယ်ဆိုကကิลပီပုတ်ခါမဲငါซ้าတယ်ဆိုရင်ငินซ้าတလားอะเปียบ่มาซ้าဘူးมาซ้าဘူးဆိုမซ้าဘူးအဲ့ဒီ ठी မရတယ်ငါซ้าရင်ဘိုက်ปอกบาซิ อุกลิสาปอกแควบาสิสรอสาหิงกลิสาปอกแควปีหมยอมยอสวตาสิมีเสร็จดิคันยะดิแม่ยีจ๊ะๆๆๆเดหลูดิสิดิเตี่ยวสื่อแม่ยีล้มว่าบ่สิเว้นี่ไดแม่ยีบูแท้ยาเตี่ยวสื่อเตี่ยวสื่อแม่ยีอแงดต้นมาหนายผิดดิจมารุอะดาสุตองในกามาไอ้เสียลุหมยอตวดิยังก่มมาม่่มลาลุดิเปแม่ม่ามาบ่ยา da generation customer อุปถาวแก่กามาตุล่มหยอดตาลอะเจ้ายาโซวนลายาดาผิดติไม่เสียหยาบไม่เต็มมาเวียหยาบอะเจ้าคุณน่ะสาตังกะเมษွေเยหนอกจ้องกูกองๆตีติเมษွေมันไม่ตีดอเลยจม้าแลไม่ตีกูโบบี้ดิอโปบัวดิบาลุคแค่เลยกูไม่ตีกูสาตังกะตีติไอ้ไม่กองตาวเด่ๆๆเสร็จเหนื่อยละ ဒီလာနိုင်မွေးနိုင်သောဆောင်မမကွယ်မဝက်ပဲစစ်စေးခိုင်းရမှာဖြစ်တယ်ယာဇဝင်လာရတယ်ငါအနေနဲ့ e ကေတို့ဖြတ်တော့မှုစုတောင်းဖို့ရန်တွေ့ ready ဖြစ်ရမယ်တင်အစင်တင်ဖြစ်ရမယ်တင်အစင်တင်ဖြစ်မှဖြတ်တော့လို့ရမှာဖြစ်တယ်အင်းဒါက intent ဖြစ်နေဝိညာတော်ကတင်ဝင်နိုင်သက်စည်းလည်းမလို့ဘူးနော် တနင်္ဂနွေမှာကျွန်မတို့တင်တန်းပေးတဲ့ဆရာ၃ပါကျွန်မ praise and worship ပေးတယ်အဲ့ဆရာတပါးကေတင်ခြင်းပေးတယ်တယောက်ကချိန်ခြင်းဖြတ်တောက်မှုပေးတယ်ချိန်ခြင်းအမင်္ဂလာရှိတယ်ဖြတ်တောက်ရမယ်နောက်ဆရာတပါးကချိန်ခြင်းဆိုတာယေရှုအလုံးပြီးသွားပြီမရှိဘူးတဲ့ဆရာနှပါးရဲ့တင်တာတိုင်နေတယ်အဲ့လိုမဖြစ်ရပါဘူးယေရှုကခြီးပြီးပြီးမန်ပါတယ်မန်တယ်မန်လုံးလို့ဒါပေမဲ့ဝိညာဉ်လူတွေဘလောက်ပဲတင်းဟုတ်ဆရာတွေ နော်တူဆွေစင်မျိုးစက်ကားတိုက်ပြီးတည်တာဒီအဆက်ဆက်တိုက်လာခဲ့တယ်။အတက်တူပြီးတည်တာဒီအဆက်ဆက်ဖြစ်လာခဲ့တယ်။အဲကြောင့်ဒါဒီ usefulness လောက်မခံလို့လုံးလုံးမရဘူး။နော်အဲကြောင့်အဒီအတွက်တင်အစင်တင်ရှိမှဖြတ်တောင်းလို့ရမှာဖြစ်ပါတယ်။ဝိညာဉ်တော်ကသင်ကိုနေရာယူပြီးလွတ်မြောက်ခြင်းတင်မြင်တွေ့ရမှာဖြစ်တဲ့နံပါတ်6 टीसी နားလေပြီးပြီးဆိုတာ ਨੇ နောက်ထပ်ဒီလိုမျိုးချိန်ခြင်းနိုင်မချိန်လေရဘူးနောက်ထပ်မလောက်ရတော့ဘူးပြီးတော့နံပါတ်9ကျမတို့မနည်း ਆ ဖတ်တဲ့အတိုင်းပဲကားတိုင်းပေါ်မှာယေရှုအာလုံးချိန်စာအာလုံးပြီးပြီးဆိုတာုံရမယ်เนาะုံကြည့်ပြီးတက္ကာလယေရှုအဖင်လွတ်မြောက်ပြီးဆိုတာုံကြည့်ပြီးတက္ကာလအဘံကောင်းကြည့်ရပြီးဆိုပြီးုံကြည့်ပြီးတက္ကာလဒီနေရာမှာဟာကွက်ဖြစ်သွားတယ်တော်ဖြတ်တောက်တဲ့အကမှာ ပါကွက်ပြပြဘာအစားထိုးရမှာလဲဆိုတော့နှုတ်ကပတ်တော်အစားထိုးရပါမယ်အာမင်အဲကြောင့်နှုတ်ကပတ်တော်မရှိဘူးဆိုရင်ပြန်ပြီးအပေါက်အပေါက်အပေါက်ပြန်ဖြစ်လာမယ်သင်ခံอยู่ဓာတ်တဲ့အရာဒီရာအားလုံးနှုတ်ကပတ်တော်အစားထိုးရမှာဖြစ်ပါတယ်ပြန်ပြောမယ်အရေးကြီးတဲ့အတွက်ကြောင့်ဒီဝင်းနေဒေါ်လာပြဖို့လို့တယ်နေ့ ယောစင်းစွာလက်ခံဖို့လိုမယ်၃မကြောက်မရှက်ဘဲနဲ့မတိမ်မဝက်ဘဲနဲ့ open ကြီးရမယ်၄ရာဇဝင်လန်ရတာနောက်ကြောင်းလန်ရတာဖြစ်တယ်၅ဤကဲ့သို့နော်ဖြတ်တော့ဖို့ရန်အတွက်အစဉ်အင့်ရှိရမယ်၆တိရှိနာလေပြီဆိုတာနဲ့ဒီကျင့်ခြင်းမှာမကျင်လေရတော့ဘူး number 9ယုံကြည်ပြီးသားဒီနှုတ်ကပတ်တော်ဂလာတိ၃ဤဖန်နေရှိကိုပြီးတော့ယောဟန်၁၀ เนาะ36ลบไปဆိုတာယုံကြည်တဲ့တိုင်ပေဘယ်လိုအစားထိုးရမလဲနှုတ်ကပတ်တော့အစားထိုးရမှာဖြစ်ပါတယ်လို့အဲကြောင့်ဒီနေ့ အော်ဝေငားတဲ့အရာထဲမှာမိဆွေအစဉ်တင့်ရှိတယ်ဆိုရင်ကျမတို့မနဲ့ပြန်ကြာရင်ဆက်လက်ပြီးအနေငယ်တက်တဲ့ခံချင်းနေねအနေအချင်းကျမတို့အလှုပ်ဆောင်ွားမှာဖြစ်တယ်အကေွက် Chatbot မှာဆရာမဒီအရာအတွက်ကျမဖြတ်တောက်လို့ပါတယ်ဆိုခြင်းနေဆိုရင်ပြောခြင်းနေဆိုရင်ရေးလို့ရပါတယ်ဒါဗိမဲ့နာမင်ကိုတော့ကျမ ไลဒီวิดีโอမှာနာမည်မပြောဘူးဒီအမျိုးအစားတွေပြောမယ်အဲ့ဒီအမျိုးအစားအတွက်တင်လို့အဆင်သင့်ရှိနေရပါမယ်အဲဆိုဥပမာเนาะအသက်တူချင်းဖြတ်တောက်မယ်ဆိုရင်ဒီညာနဲ့စင်တူလေလူတွေအလုံးအဆင်သင့်ရှိပါပြီးတော့ generation စကားအားတွေအရာတွေနားပင်းတဲ့အရာတွေမျက်စိကန်းတဲ့အရာတွေအဲ့လိုမျိုးမျိုးတူတယ်ဆိုရင်အဲ့ဟာတွေတင်ချက်ချင်းခါယူပေးမှာအဆင်သင့်ရှိပို့ ไตต้นจริงดิหลังจากแชทบอทมาแล้วสายเยิ้ดโหเนเน่ชะตเตโหโกยหนอกจ้องโกหลั่นบ่ไม่จ่ายโหสุอย่างแชทบอทมาเยิ้ดบ่าเกษะไม่ใช่โอ้สยามอ่ะสุอย่างคอมเมนต์เท่มาแล้วเยิ้ดโลยาบาได้ตื่นลมหยอดชินเนี่ยสุอย่างที่อย่าดีอารมณ์จมรเปลี่ยนเลยพี่มาโหตื่นแค่ได้อย่าดีบ่าดีอะย่มหมดผิดไปบ่าดีอย่างเจ่งจริง ဖြစ်တယ်ဆိုတော့ جماعه တို့ပြန်လဲစင်ခြင်းရမှာဖြစ်ပါတယ်အကြောင်းတကားဝကကနေမဝင်တဲ့အပေါက်မြောင်များစွာကနေဝင်တဲ့သူဟာသာရန်ဖြစ်ပြီးတော့မှခိုးတဲ့သူတတ်တဲ့သူလဲ့စားတဲ့သူဖျက်ဆီးတဲ့သူအာမင်္ဂလာကုနောက်เจ้าကိုအလွတ်ရပြီးမှဒဲလာတဲ့သူဟာသာရန်ဖြစ်တယ်ဆိုတာထူပုတ်ကိုကြီရမယ် အတက်ပီယုံမှာကထာဝရအတက်ပီပီပြီဆောင်ကြွယ်ဝတဲ့အာဘိဟန်ကောင်းကြီးပေးတဲ့သူဟာယေရှုဖြစ်တယ်ဆိုတာကိုစင်ချင်းအောင်မြင်နဲ့တင့်တွနဲ့ကျွန်ုပ်တို့ရဲ့ရတဲ့ကောင်းကြီးကိုဒီနေ့ကျညာအောင်ပွဲခံပြီးတော့မှမကောက်တဲ့အရာမှတမယကိုဖြတ်တောက်ဖို့ရန်အတွက်တန်신တော်ဝိညာဉ်တော်ဖျားရခြင်းမဆပါစေလို့နှိုးမွေးရင်ကောင်းသောနေ့ရက်တွေပိုင်ဆိုင်နိုင်ကြပါစေ။